ရိသတ်များရှင့်တိုက်ဆိုင်မှုဆိုတာတစ်ခါတည်းကမှအတော်လေးအံ့ဩစရာကောင်းပါတယ်။တိုင်းမဲမထားဘဲနဲ့ကိုဝက်လာတဲ့အဝတ်အစားအယောင်တိုင်းတငယ်ချင်းကလည်းဝက်လာတာမျိုးပြီးတော့မချိန်ထားပါဘဲနဲ့ကိုတွေးကျင်တဲ့သူနဲ့ဆိုင်ဆိုင်မြတ်မြတ်တွေ့တာမျိုးစသဖြင့်ပေါ့နော်။ဒီတစ်ခါမှာစသေးပြပြပေးကျင်တာကတနေရာကိုကြည့်လိုက်မိတဲ့အချိန်မှာ13လုံးဆိုတဲ့နံပါတ်ကိုရုတ်တရက်မြင်လာရတာနဲ့ပတ်သက်တဲ့အကြောင်းအရာပဲဖြစ်ပါတယ်။13လုံးဆိုတဲ့နံပါတ်ကိုရုတ်တရက်မြင်လာရတယ်ဆိုတာနဲ့အခုပြပြပေးမယ့်အချက်တွေဖြစ်လာတော့မယ်ဆိုတာကိုသတိရလိုက်ပါနော်။ပထမဆုံးတစ်ချက်ကတော့မကြခင်မှာသင်ဘဝအတွက်အပြောင်းလဲကြီးတစ်ခုဖြစ်လာတော့မယ်ဆိုတဲ့အချက်ပါ။ဒီလိုမျိုး13လုံးဆိုတဲ့နံပါတ်ကိုတွေးမြင်လိုက်ရတာဟာတင့်အနေနဲ့မကြခင်မှာအပြောင်းလဲကြီးတစ်ခုနဲ့တွေးရတော့မယ်ဆိုတဲ့နိမိတ်တစ်ခုဖြစ်ပါတယ်။ဒါကြောင့်မကြခင်မှာကြုံလာတော့မယ့်အပြောင်းလဲအတွက်အစင်သစ်ဖြစ်အောင်ကိုကိုကိုပြင်ဆင်ထားဖို့လိုနေပြီလည်းဖြစ်ပါတယ်။နောက်ထပ်တစ်ချက်ကတင့်အပေါ်ကောင်းတဲ့တငယ်ချင်းတစ်ယောက်နဲ့တွေးရမယ်ဆိုတဲ့အချက်ပါ။ဒီနံပါတ်ကိုမြင်လိုက်ရတာဟာကောင်းတဲ့နိမိတ်လို့ယူဆနိုင်ပါတယ်။ဘာလို့လဲဆိုတော့အဲ့လိုမြင်တွေ့ပြီးမကြခင်မှာကို့အပေါ်ကိုစိတ်ရင်းနဲ့ကောင်းမဲ့တငယ်ချင်းကောင်းလေးနဲ့ဆုံတွေ့ရမှာမလို့ပါ။နောက်ထပ်တစ်ချက်ကတော့အခွင့်အလမ်းကောင်းတွေရလာနိုင်တယ်ဆိုတဲ့အချက်ပါ။ဒီလိုမြင်တွေ့ရတာဟာတင့်ရဲ့ကံကအတက်ဖက်ကိုရောက်နေပြီဆိုတဲ့သဘောပါ။မကြခင်မှာတင့်အမြဲတမ်းမျှော်လင့်ခဲ့တဲ့အခွင့်အရေးတွေရလာနိုင်ပါတယ်။တင်မထင်ထားတဲ့ပုံစံမျိုးနဲ့အခက်အခဲတွေလည်းပြည်လည်သွားနိုင်တယ်။တင်လိုချင်တဲ့အခွင့်အလမ်းကောင်းတွေရောက်လာတဲ့အချိန်မှာအမေရဖန်ဆုံးနိုင်အောင်စိတ်ရောလိုပါအစင်သက်ဖြစ်အောင်ပြင်ဆင်ထားဖို့တော့လိုအပ်ပါတယ်။နောက်ဆုံးတစ်ချက်ကတော့အတိတ်ကနေရုံထွက်ပြီးတော့လက်ရှိမှာအစွမ်းကုန်စူးစမ်းပါတော့ဆိုတဲ့အချက်ပါ။တင့်ရဲ့အကံကအကောင်းဘက်ကိုရောက်လာပြီဖြစ်လို့အတိတ်ကအစမပြေမှုတွေစိတ်ညစ်စရာတွေကိုဆက်မတွေးပါနဲ့တော့မေ့ပစ်လိုက်ပါတော့နော်။အတိတ်ကအစိုးရအားလုံးကိုမေ့ပစ်ပြီးတော့အဲ့ဒီအရာတွေတဲကနေရုံထွက်ပြီးတော့လက်ရှိလုပ်နေတဲ့အလုပ်မှာအာရုံစိုက်ပြီးတော့စူးစမ်းပါ။ဒါဆိုရင်တော့ကောင်းလာတဲ့ကံနဲ့တင့်ရဲ့ဉာဏ်ဝရိယတို့ပေါင်းဆက်ပြီးတော့ထိတ်ဆုံးအထိအောင်မြင်တဲ့အနေအထားမျိုးဖြစ်လာပါလိမ့်မယ်ရှင်။အခုပြပြပေးခဲ့တာကတော့13လုံးဆိုတဲ့နံပါတ်ကိုမြင်လိုက်ရင်မကြခင်မှာအဲကြုံတွေ့ရမယ့်အချက်တွေကိုပြပြတင်ဆက်ပေးခဲ့ရပဲဖြစ်ပါတယ်။နားဆင်အားပေးခဲ့ကြတဲ့ပရိသတ်များအားလုံးပဲပျော်ရွှင်စရာကောင်းတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။